မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးပြန်လုံတော်မူသွားသောပဲခူးမြို့ဝင်းနေမိတာယုံဆရာတော်လိုက်ပါသောစက်ကားကိုစစ်တပ်ကလုံခြုံရေးအရပြစ်ခတ်ခဲ့ကြောင်းအကြမ်းဖက်ပြောခွင့်ရဇော်မင်းထွန်းဝန်ခံပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းငဇုံမြို့နယ်တွင်ပဲခူးဝင်းနေမိတာယုံဆရာတော်လိုက်ပါသောစက်ကားကိုစစ်တပ်ကလုံခြုံရေးအရပြစ်ခတ်ခဲ့ကြောင်းအကြမ်းဖက်ပြောခွင့်ရဇော်မင်းထွန်းကဝန်ခံပြောဆိုလိုက်ပါတယ်မင်းညပိုင်းကထုတ်ပြန်တဲ့အကြမ်းဖက်ဇော်မင်းထွန်း၏ရုပ်သံဖိုင်တွင်ရင်းကဲ့သို့ပထမဆုံးအကြိမ်စစ်ကောင်စီဘက်ကစတင်ဝန်ခံလာခြင်းဖြစ်ပါတယ်။ငဇုံမြို့နယ်မြို့သားဒေသဟာ PDF များကအရက်သားအယောင်ဆောင်၊ရွာသားအယောင်ဆောင်ဝင်ရောက်နေထိုင်ပြီးစစ်ကြေးကောက်မိုင်းထောင်မိုင်းခွဲလုဆောင်နေတဲ့နေရာဖြစ်ကြောင်းဇွန်လ18ရက်နေ့ညနေ6နာရီမှာဆိုင်ကယ်3စီးဖြင့်အရက်ဝတ်များကမြို့သားနေမြေရဲစခန်းကိုပစ်ခတ်တိုက်ခိုက်သောကြောင့်ရဲတပ်ဖွဲ့ဝင်2ဦးနှင့်အရက်သား2ဦးတိုက်ဆုံခဲ့ရကြောင်းဇွန်လ19ရက်မနေ့6နာရီခွဲမှာလဲစီမီးကုံနဲ့မန္တလေးပြေးဆွဲနေတဲ့ပြည်စုံအောင်ရင်လိုက်မှမော်တော်ယာဉ်တစ်စီးကိုကံမကြေးရွာနီဖောင်ကတော်တခြင်းဘက်ကို PDF ကခေါ်ဆောင်သွားခဲ့ကြောင်းထို့ကြောင့်ငဇုံမြို့မှလုံခြုံရေးအဖွဲ့များကအဖွဲ့နှစ်ဖွဲ့ခွဲပြီးအရှိတ်လမ်းကြောင်းအနောက်ဘက်လမ်းကြောင်းနဲ့ကြောင်းဖောင်ကတော်တခြင်းနေရာကိုလုံခြုံရေးဆောင်ရွက်ရန်ခြိတက်ခဲ့ကြောင်းအဆိုပါလုံခြုံရေးအဖွဲ့လဲမနေ့10နာရီမှာမိုင်းဆွဲခံရသဖြင့်စစ်တပ်ဘက်မှထိခိုက်ကြဆုံးဒဏ်ရာရရှိခဲ့ကြောင်းထို့အချိန်ဆရာတော်များလိုက်ပါသောရသားစပ်ကားဖြတ်တန်းခြင်းဖြစ်ပြီးကားရဲ့ရန်တားဆီးခဲ့ကြောင်းမိုးပေါ်ထောင်တနက်ဖောက်သည့်အပြင်ကားကိုပါပစ်ခတ်ခဲ့ကြောင်းအကြမ်းဖက်ဇော်မင်းထွန်းကပထမဆုံးအကြိမ်ဖြင့်ဝန်ခံခြင်းဖြစ်ပါသည်လုံခြုံရေးအဖွဲ့တွေကကံမရွာရဲ့ထိတ်ဖျားအနီကံမရွာဘက်ကမောင်းနှင်လာတဲ့အရက်နံဘက်လိုင်စင်တက်ဆက်အမျိုးအစားရင်တစီနဲ့တွေ့ဆုံခဲ့ပါတယ်ရင်ကိုရက်တန့်မှုလုံခြုံရေးတပ်ဖွဲ့တွေကအော်ဟစ်တားဆီးတာတွေလက်ပြတားဆီးတာတွေလုပ်ခဲ့ကြောင်းသိရပါတယ်နောက်ဆုံးတနက်ကိုမိုးပေါ်ထောင်ပြစ်ခတ်တားဆီးခဲ့တယ်ဆိုတာလည်းသိရှိခဲ့ရပါတယ်။အရက်သားဆပ်ကားကကြော့တက်မောင်းနှင်သွားတဲ့အခါမှာလည်းနောက်ကနေလေပြစ်ခတ်တားဆီးတာကိုအကြမ်းဖျင်းသိရပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးထပ်မံအသေးစိတ်စစ်ဆေးသွားပါမယ်။ဒီဒေသမှာလုံခြုံရေးဆောင်ရွက်နေရတဲ့စစ်သည်များရဲ့တာဝန်ထမ်းဆောင်ရမှာအခက်အခဲတွေရှိပါတယ်။ PDF တွေအနေနဲ့အရက်ဝတ်နဲ့အရက်သားအယောင်ဆောင်ပြီးအပြစ်မဲ့ပြည်သူတွေလုံခြုံရေးတပ်ဖွဲ့ဝင်တွေကိုပြစ်ခတ်နှောက်ယှက်တားဆီးနေတာဖြစ်ပါတယ်။ရန်သူမိမိတာမန်ပြည်သူရုတ်တရက်ခွဲခြားနိုင်ဖို့ခဲ့တဲ့အခြေအနေဖြစ်ပါတယ်။လုံခြုံရေးတပ်ဖွဲ့တွေအနေနဲ့မြို့ရွာတွေကိုကာကွယ်နိုင်ဖို့တာမန်အရက်သားပြည်သူတွေကိုကာကွယ်နိုင်ဖို့စူးစမ်းတာဝန်ထမ်းဆောင်ကြရပါတယ်ဟုအကြမ်းဖက်ဇော်မင်းထွန်းကဆိုပါတယ်။စစ်ကောင်စီကယခုကအစင်းမြင့်အရာရှိများပါဝင်တဲ့စုံစမ်းဖော်ထုတ်ရေးဖွဲ့ကိုဖွဲ့စည်းပြီးစုံစမ်းနေကြောင်းစုံစမ်းဖော်ထုတ်ချက်များအရတွေ့ရှိချက်များကိုလည်းအရေးယူသွားမည်ဖြစ်ကြောင်းဇော်မင်းထွန်းကထပ်မံဝန်ခံခဲ့ပါတယ်။တမရော်အနေနဲ့မြန်မာနိုင်ငံမှာယဉ်ကျေးမှုဘာသာသာသနာစီပင်ထွန်းကားပြီးပြန့်ပွားစေဖို့ခိုင်မာစေဖို့ရှေးရခင်ကလေးကတက်ကြွနိုးကြားစွာဆောင်ရွက်ခဲ့တာကိုဗုဒ္ဓဘာသာနဲ့သက်ဆိုင်တဲ့ဘာသာဝင်အားလုံးအသိဖြစ်ပါတယ်။အစိမ့်အရာရှိများပါဝင်တဲ့အဖြစ်မဲ့စုံစမ်းဖော်ထုတ်ရေးအဖွဲ့ကိုဖွဲ့စည်းပြီးဖော်ထုတ်သွားပါမယ်။စုံစမ်းဖော်ထုတ်တွေ့ရှိချက်များအရာလိုအပ်တဲ့ရည်ယူဆောင်ရွက်ချက်များကိုဆောင်ရွက်သွားပါမယ်ဟုအကြမ်းဖက်ဇော်မင်းထွန်းကဆိုကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရေဦးမြို့ရှိစစ်တပ်၏လက်နက်ကြီးအထိုင်စခန်းကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရေဦးမြို့မြောက်ဘက်အထွက်ရှိအကြမ်းဖက်စစ်တပ်၏လက်နက်ကြီးအထိုင်စခန်းကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းရွှေဘိုခရိုင်အမတ်ဆက်လေးတရင်ရေဦး PDF တပ်ဖွဲ့မှတာဝန်ရှိသူတို့ကပြောကြားပါရယ်။ဇွန်လ21ရက်မနက် 9:35 မိနစ်ကမှရေဦးမြို့မြောက်ဘက်အထွက်မှလက်နက်ကြီးအထိုင်ချကပြည်သူများနေထိုင်ရာခြေရွာများကိုလက်နက်ကြီးဖြင့်ရန်တန့်ပစ်ခတ်ခဲ့သောအကြမ်းဖက်စစ်တပ်စခန်းကို Fitwin Drone များဖြင့်ဘုံသီး6လုံးကျဲချတိုက်ခတ်ရာဘုံသီး6လုံးစလုံးပြင်မဲ့ကိုတိတိကျကျကြားရောက်ပောက်ကွဲခဲ့ပြီးအကြမ်းဖက်စစ်သားများထိခိုက်ဒေဆုံးမှုရှိမရှိစုံစမ်းနေစေဖြစ်ကြောင်းသိရှိရပါသည်ထိခိုက်ဒေဆုံးမှုကတော့စုံစမ်းနေတော့မှာပဲအဲ့ဒီကိကစခတွေကစစ်ဆေးမှုချမ်းနဲ့ပြူနေစခတွေနဲ့ပေါင်းပြီးစိုးနေလို့သွားချခဲ့တာဟိုတနေ့ကလည်းစစ်နဲ့ဟိုတနေ့ကလည်းလက်နက်ကြီးနဲ့ရေဦးမြောက်ဘက်ကဖိန်းကားရွာကိုလက်နက်ကြီးနဲ့ထုလို့တားဖနှူးဆုံးသွားတယ်အဲ့ဒီကိကလှမ်းပြစ်တာအဲ့ဒီနေ့ကသုံးလုံးပြစ်တာတစ်လုံးကတားဖနှူးကိုထိသွားတာဆန်ဆက်မှာအလုလုနေတဲ့တားဖနှူးပဲအဲ့ဒီဆန်ဆက်ကိုကြားရောက်ပောက်ွဲပြီးတေးတာဟုရှေးဘိုခရိုင်တရင်စလင်းရေဦး PDF အဖွဲ့မှတာဝန်ရှိသူတို့ကပြောကြားပါတယ်အဆိုပါဘုံကျဲတိုက်ခိုက်မှုကိုရှေးဘိုခရိုင်အမတ်စလင်းတရင်ရေဦး PDF တပ်ဖွဲ့ drone တပ်စုရဲ့ရဲဘော်များကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဝင်းနေမိတာယုံဆရာတော်ကိုစစ်တပ်ကပြစ်ခတ်ရမှပြန်လုံတော်မူခဲ့သည်ကိုမူလကလေးကသိရှိခဲ့တော်လဲ PDF ပေါ်အပြစ်ပုံချသတင်းထုတ်ပြန်ရဲ့မင်းအောင်လိုက်အပါအဝင်စစ်ကောင်စီကအမိန့်ပေးညွှန်ကြားခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်
ရင်းနှီးမိတာယုံဆရာတော်ကိုစစ်သားများကပြစ်ခတ်ရာမှာပြန်လုံတော်မူခဲ့ရကြောင်းမူလကလေးကစစ်ကောင်စီထိပ်ပိုင်ခေါင်းဆောင်များအားလုံးသိရှိခဲ့တော်လဲပြည်ရဲ့ပေါ်အပြစ်ပုံချတင်းထုတ်ပြန်ရန်အမိန့်ပေးညွှန်ကြားခဲ့ကြောင်းနေပြည်တော်စစ်ဘက်တင်းရှင်မြစ်ကပြောဆိုပါတယ်ဇွန်လ19ရက်မနေ့စနေနိုင်ခွဲ့အချိန်ငဆုံမြို့နယ်အတွင်းမှာပုဂံမြို့ဝင်းနှီးမိတာယုံကျောင်းတိုက်ဆရာတော်ဗဒနာမူန
ဒီနေ့ကတော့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 
ဒီနေ့ကတော့ဆေးရုံကိုကျင်းတဲ့ငါဝင်နေပြီးဆာယာဖထွေအုပ်ရဲကျင်းတဲ့တာသနာရေးမန္တလေးတိုင်းစစ်ဌာနချုပ်ကျင်းတဲ့အကုံလုံးကလုံခြုံရေးတပ်ဖွဲ့တွေဘက်ကပြစ်ခတ်လိုက်လို့ဆရာတော်ပြန်လုံတော်မူတဲ့ဆိုတာအားလုံးကတုန်ကြီးစွာပဲကျင်းတဲ့ကနေဦးတင်းနေမှာဖော်ပြထားတယ်ဆေးရုံဘက်ကနေဆရာတော်ပြန်လုံတော်မူတာပီရီရဲ့အကြောင်းဆိုတာမျိုးထွက်ချက်တွေရဖို့တင်းထုတ်ပြန်ဖို့အမိန့
ကျောင်းစီလေးလေးမှုပေါ်ပေါက်ရခြင်းမှာမျက်မြင်သက်သည့်ကံတဲ့ဦးကျင်းနဲ့စာတင်ပြစာမှာလဲဝင်းနေမိတာရုံဆရာတော်ကိုစစ်တပ်ကပြစ်ခတ်မှုကြောင့်ပြန်လုံတော်မူသည့်ကိုဖော်ပြခဲ့ပြီးယင်းကျင်းနဲ့စာပေါကြားမှုအတွက်ညွှန်ကြားမှုဦးကျော်လိုက်ကိုအရေးယူရန်စစ်တပ်ကဖမ်းဆီးစစ်ကြောနေကြောင်းသိရှိရပါသည်။ စစ်ကောင်စီလင်းလယ်မှုပေါ်ပေါက်ရခြင်းမှာမျက်မြင်သက်သည့်ကံတုံးစင်ဆရာတော်ကြီးမိန့်ကြားချက်ကြောင့်မင်းင်းသာတော်ပဲဝန်ခံရခြင်းဖြစ်ကြောင်းသိရှိရပါသည်။အကြမ်းဖက်စစ်ကောင်စီပြောခွင့်ရဇော်မင်းထွန်းကမန္တလေးတိုင်းငဆုံမြို့နယ်တွင်စစ်တပ်၏ပစ်ခတ်မှုကြောင့်ပြန်လုံတော်မူသွားသောဘကုံးဝင်းနေမိတာယုံဆရာတော်လိုက်ပါတဲ့ဆက်ကားကိုစစ်ကောင်စီတပ်များကလုံခြုံရေးအရာပစ်ခတ်ခဲ့ကြောင်းဂျမ
ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ တောင်ကိုပရောင်ကားလမ်းပိုင်းတိုက်ပွဲစစ်ကောင်စီတပ်60ခန့်တိစုံတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်နဲ့ပဲခူးတိုင်းဆက်သွယ်ထားတဲ့တောင်ကိုပရောင်ကားလမ်းပိုင်းမှာရခိုင်တပ်တော်အေအေစစ်ကောင်စီတို့တိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်မှ60ဦးထပ်မင်းတိစုံကြောင်းဒေသခံတရင်ချင်းမြင့်များကပြောပါရယ်။ပြည်မျိုးခြေဆိုင်ဒေသကုကယ်မှုစစ်ဌာနချုပ်ဒါကစပြည်မှာရခို
ကျောင်းမှာလေတိုက်ခိုက်ခဲ့ကြောင်းဒေသခံစီရင်တရင်ရင်မြစ်တို့ရဲ့ပြောကြားချက်အရသိရှိရပါသည်။